ဈေးတက်တက်လေးနဲ့ညနေခင်းထမင်းကြော်စားမယ်ဒီဆိုင်လေးကတော့အလောက်ကပြန်တွေ့လို့ဝင် try ရခဲ့ပါတယ်စုံပါပဲထမင်းကြော်နဲ့ကြောက်ကြော်ကတားကြော်ကော်ဖီကြော်ကစုံရက်ကြော်ကြက်ဥကြောင်ကြက်ချင်းနိုင်ကြက်ကလေးကြောင်ဝက်ကလေးစားပဲဥချင်းငါးမွေကြော်ငါးမွေပစုံဝတ်တာတော့ညနေခင်းညကြရင်ညသာစားအောင်ပါဆိုတော့ညနေခင်းအစားကြီးဘဲဥဒီနဲ့ပဲစားလိုက်ပါတယ်ဘဲဥနဲ့တပွဲရုပ်ဘဲဥနဲ့စားရင်တော့ကစုံရက်ပါပြီးထည့်ပြီးလေပြီးတော့ငပိကြော်လေးလဲဆိုတော့အဆင်ပြေတယ်ကျွန်တော်ညနေပိုင်းစားပြီးစားရတဲ့အတွက်ကဒါလုံလောက်ပါတယ်။အဲရလည်းကောင်းပါလေပေးရတဲ့စီးနဲ့အရင်ကျန်ပါတယ်တပွဲမှာဘဲဦးနဲ့ဒီနေ့ကျွန်တော်စားနေတဲ့စက်ကုံမှာ3တောင်ချက်ပဲရှိပါတယ်။ဆွဲတော့မယ်ဗျို့ပိုက်စားနေပြီ။သမင်းကျော်ဆိုင်လေးကတော့တာကီတာမြို့နယ်မင်းနနာလမ်းနဲ့ရန်ကြီးအောင်လမ်းထောက်မှာတည်ရှိပါတယ်။ဝဆုမှတ်တိုင်နဲ့နေပါတယ်နော်။